ပါတယ်ဟဲ့ဒီမှာတကားကြီးတဲ့လူလာဖြစ်တဲ့တည်းကစတာလေးမှာကျော်ရာကြီးနဲ့တာရှင်ကိုတို့ဟန်ခွေရပွားပါအော်ဒီနေ့ငါဟိုလေးနဲ့ပွားနဲ့တွားရအောင်မယ်သင်ကြခဲ့ကြရဒုက္ခနဲ့ဒီလိုပိန်းနဲ့ပဲတွားရမယ်ပါစေဟိုမှာကြီးစံကွယ်တမ်းမလေးဝှကြွလာပါညငယ်ချင်းရောက်တော့တို့ဘယ်လိုသွားမှာလဲကြိုက်ခောက်ရရောက်စီသွားပြီးတော့ငါတို့ကြက်ခောက်တရားနေစားညငယ်ချင်းရောက်တော့ပြင်ဖားတုတ်တုတ်စီးမှာအဲ့လိုကြည့်တော့မစီးလားကောင်းပဲရောက်နေတယ်တဲ့ရောက်ပြီကြိုက်ခောက်ပြသွားခိုင်းနိုင်မယ်မဟုတ်ဘူးလေစားပြီးတောက်ပြီမှာအော်အဲ့လိုခုနိုင်နေတူတယ်ဟုတ်ပါရောဈေးမရနေတာဒီတိုင်းဈေးတကြီးဈေးဟုတ်ကဲ့နော်ဟောအနာမရောက်ဘူးတို့ကအခုဟဲ့ကားလေးလာလိုက်တာဟိုတော့ဒီကားလေးရမ်းလဲဆိုဟိုဟာထိသွားပြီးတော့သူတို့တယောက်ကတုတ်တုတ်စီးမှာကြိုက်ခောက်ပဲရတယ်သွားမယ်လေကိုကြီးအေးညီမလေးနေနဲ့ငါနဲ့အိမ်တူတူပဲဆိုသွားမယ်ဟိုတုတ်တုတ်ကြီးနဲ့ဘလို့ရမယ်အရင်တော့စကားမပြောနဲ့ပြီးမှတော့ဟိုရမ်းနေရတွဲရလေဒီနေရာဟာဒီရလားဒါစကားမပါဘူးဒီရပြီးတော့တက်လို့ရတယ်အေးတွဲခုနဒီတွဲကစားကဒီပတ်လာရင်အေးဟုတ်အေးသွားဟိုလမ်းလျှောက်သွားရင်ရအောင်ပဲမဟုတ်သေးတာလေဟုတ်အေးငါတို့လည်းရှက်ပတ်သွားရမယ်ဆိုပြီးတော့လိုက်တယ်နော်တော်တော်လေးပြင်ပန်းတယ်ဟာဒီမှာဒုက္ခနဲ့မမဘာထားလိုက်ပါအော်အေးလိုက်ကိုကြီးဘာလို့ကြံခဲ့တာတော့သွားမယ်ကောင်းရင်အေးရအော်ဒီမှာကစားခွေးလေးရညဆိုလို့လာမှာပဲညဆိုလို့ရှိရင်အဲ့ရအောင်မယ်လက်ဖက်လေးကြောင်းတက်ရအောင်မယ်လေကိုကြီးကြောင်းပိတ်ရလေးပဲသွားတာ哦ဒါစကားတန်မားသွားလို့ရှိရင်လည်းဘာမှမဖြစ်ဘူးအေးတိုင်းပြောင်းအိုးအေးဟုတ်တယ်ဒီယောက်ျားလေးတောင်ကစ်ကတ်ထဲမှာလေယောက်ျားလေးအေးရိုက်လည်းရှိရလေအဲ့ဒါတော့ရိုက်တည်လိုက်တော့ရဲ့အချင်းလေးနဲ့ဖြောပြီးစကားပြောမှလေတော့ဝယ်ရအောင်မမီးနဲ့ကိုကြီးဘာစားကြမလဲ Happy Sunday ငါတို့ရေကိုကစီးကြမလားယင်ဟိုလိုင်းကောက်ကြီးတခြားမစီးရင်ကိုကြီးခွာပဲစီးမယ်လေကော်ကြီးခိုင်းစီးမယ်လားကိုကြီးနဲ့တမင်းနောက်ကလိုက်ခဲ့နော်ညီမလေးနောက်ကလိုက်ခဲ့နော်ဝမ်းနေမယ်ဒလုံးလာမနာကျင်နေတဲ့စုကိုနာလေးကိုနာလေးရခဲ့အချစ်တရားအေးမတ်ကူမဖြစ်ခဲ့ပါဘူးအချစ်ပေါက်စားပြေရှာနိုင်လေမထူကိုကြည့်ကွယ်နေရလဲမင်းပြောပါဇာနာမလို့အချစ်ဒါရီမင်းမတည်လူတွေမမြင်နိုင်ဘူးကိုမြင်နိုင်တဲ့လူရင်ဆိုင်ခြင်းနဲ့စိတ်နဲ့ပြီးတရားရဲ့မှန်မှန်လေးပွက်လို့ကျိုးဆွဲရကန်လဲချူဝေခွဲရခဲ့တဲ့တွေများနဲ့ဦးနောက်ထက်မှကြာရင်ယူတော့ဝါလို့ချတဲ့ပေးစမှုဒီမှာကြည့်အောင်ဒီမှာကြည့်အောင်ဒါဖြစ်နော်တို့ဖြစ်နေလို့လူကြီးကြောက်ကြတယ်ဒီနာတော့မြင်းမြင်းတော့မင်းနဲ့စိတ်ကောင်းကိုဒီတော့နားလေပါမြို့သေးလို့ထားဒီခေမီစုမျိုးဒီခေမီဆိုင်ခလေးသေးမယ်ဒီကလည်းချိလိုက်တော့လားပြင်ပြီးတော့ပါလေခတိတူချိပါလားပေးဆက်ခွဲတာပါအချစ်ရမြစ်တလီမြင်းအမလို့တက်လာတယ်ဒီတိုင်းလူတယောက်အတန်ဝင်တော့အိမ်နိုင်မှာသွားလုံရမယ်တိတက်ကြအတန်ကျွေးလို့ရှိတော့တိတက်ဒီတောင်လေးဖယားဖလားဖယားရောက်လာအဲ့ဒါဟုတ်ကလားသိအေးဒီကလားဖယားတွေ့နော်ဘောပြောတယ်ကလားဖယားထီတော့မှဒါလေးရှိချင်လို့ရမယ်လူတယောက်တော့ရောက်စီကြတာအေးကန်းပေါ်ရိတ်လို့ဒီထားတယ်လားနဲ့ဝင်မမြင်နဲ့ဒါပေမဲ့တော့ရောက်စီကြတာအမှဟာလုံးတဲ့လူကစီးလိုက်တယ်လာပြီးတော့ကြောက်နေမှာဆိုလို့တဲ့အမှသုံးပွင့်ဆိုင်ချစ်ဆန်လေးဖြစ်သွားတယ်။တမီးစကားလေးလည်းတင်ချင်လို့ဒီစုလိုက်ရှင်းမလေးလာခင်ကိုကြီးတော့ချမ်းကိုကြီးမလိုက်ဘူးကိုကြီးမလိုက်ဘူးတော့ဒီထိုင်လုံးမှာမဟုတ်ဒီဟာတော့မှာမဟုတ်ဒီတော့မှာဒီဟာမဟုတ်ဘူးတဲ့ညီမလေးရဲ့စပါးကြီးဟိုမှာလေးအိမ်တွေရကိုကြီးတော့မှာဟာမဟုတ်ဘူးကိုကြီးတော့မှာတခြားဟာ
လည်းရတယ်ညာ ကို လေး တော့မှထားဖို့ တော့ဒီမှာရှိပါတယ်ဒီမှာတနေ့ရှိရလေနေရ မရငီးလေးစမ်း ချုံလေး Trying the roller coaster yes အကို yes အမ စင်းလို့လိုက်ဆိုင်ချမ်းလိုက် ကဲ roller coaster ကြီး ဘယ်က roller coaster လဲ စင်းနဲ့ဟိတ်ကောင်ပါ roller coaster ကဒါကြီးလားမသိဘူး ချမယ်ဒီမယ်ဟိုလိုစင်း roller coaster စမ်းပါလေ ကားတာထိုးလိုက်ဝင်ဒီရှိရကြ ဘာကြည့်ကြည့်ကြ စီးမလို့ ဒီဘက်ကဆင်းလာလို့ဒီဘက်ကဆင်းလာလို့ဘာလို့ပိုက်ကုန်တာလို့ စားရွေ့နေလို့ရည်ညက်မှာဆုံးလို့ ဟုတ်တယ်တော့ဖုန်းနဲ့ပတ်သက်